အားလုံးပဲမင်္ဂလာပါဗျာထိုင်းဆိုရထီရဲ့နောက်ဆုံးသုံးလုံးတိုက်ခဏန်းခမှန်းကွက်လေးတွေကိုပြပေးမှာဖြစ်ပါတယ်ဗျာခုမြင်တွေ့နေရတဲ့ကဏန်းတွေကတော့ထိတ်လေပိတ်အထိုင်ချပြီးစီထားတဲ့ကဏန်းလေးတွေဖြစ်ပါတယ်ခင်ဗျာတဲ့ကစားရမှာဖြစ်ပါတယ်ရှို့သောကဏန်းတွေကတော့ထိတ်လေပိတ်ကဏန်းတွေနဲ့အထိုင်မှာမရှိတဲ့ကဏန်းတွေကိုတော့အဆင်ပြေသလိုစီထားပေးပါတယ်တဲ့ထိုးရမယ့်အကွက်တွေဖြစ်ပါတယ်ဗျာနော်ချိန်နှစ်တက်ရာကိုရွေးပြီးတော့ကစားပါအကုန်လုံးထိုးရမယ်လို့မဆိုလိုပါဘူးဝါသနာရှင်ကြီးကိုတို့ရဲ့စိတ်ထဲမှာကြိုက်တဲ့နှစ်သက်တဲ့ခဏန်းလေးတွေကိုရွေးပြီးတော့လည်းကစားနိုင်ပါတယ်ဒါကတော့နှစ်ကပ်မြောက်ဖြစ်ပါတယ်ဖုန်းထဲမှာရှည်ကြီးရေးထည့်လို့ရှိရင်ကြည့်ရတာအဆင်မပြေတဲ့အတွက်ကြောင့်မို့အပိုင်းလေးတွေဖြတ်ပြီးတော့ရေးပြထားခြင်းဖြစ်ပါတယ်အကွက်အားဖြင့်တော့များပါတယ်ချိန်နှစ်သက်ရာခဏန်းတွေကိုရွေးထိုးရမှာဖြစ်ပါတယ်အားလုံးထိုးနိုင်တဲ့သူတွေကတော့အားလုံးထိုးလို့ရပါတယ်အကွက်ရည်အပြင်အကွက်96ကွက်ကိုဘိုးတိုက်ဆိုင်တဲ့ကဏ္ဍတွေထုတ်ထားပြီးတော့ကျန်နေတဲ့အကွက်တွေဖြစ်ပါတယ်အားလုံးပေါင်း96ကွက်က80လောက်ပဲရှိပါတော့မယ်ဒါကတော့တတိယကဖြစ်ပါတယ်ချိန်နှစ်သက်ရာကိုရွေးကစားရမှာဖြစ်ပါတယ်အားလုံးပဲကံကောင်းကြပါစေဗျာစိတ်ရှင်သာကိုယ်ကျမ်းမာရှင်နဲ့ပြည့်စုံကြပါစေလက်ဖြတ်မှာ share တွေအားလုံးပေါက်ကြပါစေဗျာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးတဲ့သူတွေ subscribe ဆိုတဲ့စာတန်းလေးကိုတစ်ချိန်စီနှိပ်ပြီးအားပေးသွားပါအောင်ဗျာနှိပ်ပြီးသားလူတွေကတော့ထပ်ပြီးနှိပ်ရမလို့တော့ပါဘူးခင်ဗျာ